အားလုံးမင်္ဂလာပါခင်ဗျာဒီနေ့မှာဆိုရင်လေနေ့စဉ်တင်ဆက်ပေးနေကြတိကျမှန်ကန်တဲ့မင်းကိုဒီရေဆူဆူဆန်ရဲ့မိုးလေဝသအကျိုးခံမှန်းချက်လေးတွေကိုတင်ဆက်ပေးခြင်းပါတယ်ဗျလင်းအောင်လို့အမည်ပေးထားတဲ့တိုင်ဖုံမွန်နိုင်ရဆိုရင်တော့ကက်ဒရီရှင်ရောက်ရှိလာနိုင်ပြီးတော့ဇူလိုင်လ23ရက်နေ့နှစ်ဆက်ခွန်ရက်နေ့ဒီမှာတော့ထိုင်ဝမ်ကျွန်းနဲ့တရုတ်နိုင်ငံဒေသတချို့ကိုပျက်စီ
ကျွန်တော်တို့ရဲ့ဒေသကြီးများကိုတင်ပြပေးမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့ဒေသကြီးများကိုတင်ပြပေးမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့ဒေသကြီးများကိုတင်ပြပေးမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့ဒေသကြီးများကိုတင်ပြပေးမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့ဒေသကြီးများကိုတင်ပြပေးမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့ဒေသကြီးများကိုတင်ပြပေးမှာဖြစ်ပါတယ
5 ရက်နေ့ ठी နေ့စဉ်မိုးရွာသွန်းမှုနဲ့အမြင့်ဆုံးနဲ့အနည်းဆုံးပူချိန်တွေကတော့အောက်ပါအတိုင်းပဲဖြစ်ကြပါတယ်။ရန်ကုန်မြို့မှာဆိုရင်တော့အမြင့်ဆုံးပူချိန်အနည်းငယ်ကတော့ 32°C ရှိလာနိုင်ကအမြင့်ဆုံးပူချိန်အနည်းငယ်ကတော့25°C ရှိလာနိုင်ကြောင်းသိရပါတယ်။ထပ်မံပြီးတောင်ကြီးမြို့နယ်အတွက်ဇူလိုင်လ23ရက်နေ့မှာဩဂုတ်လ9ရက်နေ့ထိဖြစ်ပေါ်လာနိုင်တဲ့မိုးရွာသွန်းမှုအခြေအနေတွေကတော့အောက်ပါအတိုင်းပဲဖြစ်ကြပါတယ်။အမြင့်ဆုံးပူချိန်အနည်းငယ်ကတော့တောင်ကြီးမြို့မှာဆိုရင်တော့26°C ရှိလာနိုင်ပြီးတော့အနည်းဆုံးပူချိန်ကတော့15°C ရှိလာနိုင်ပါတယ်။ကွင်းမြူမြို့နယ်အ
degree ရှိလာနိုင်ကအနည်းဆုံးပူချိန်ကတော့25 degree centigrade ရှိလာနိုင်တယ်လို့ခန့်မှန်းပေးထားပါတယ်22ရက်နေ့အတွက်ခန့်မှန်းချက်ကတော့လာမယ့်24နာရီတွင်တနင်္လာနေ့တိုင်းကော့တောင်ကျွန်းစုတွေနဲ့မြိတ်ကျွန်းစုတွေမှာမိုးကြီးလေထန်လာနိုင်တာကြောင့်လေသင်္ဘောများအနေနဲ့ဘေးကင်းလုံခြုံမှုကိုအထူးဂရုစိုက်တင်တယ်လို့အတည်ပြုထားပါတယ်ဟုတ်ကဲ့ပါယခုလိုတည်ကြတဲ့မိုးရွာသားတရင်အကြောင်းအရာလေးတွေကိုအချိန်နဲ့တပြင်းသိရှိခြင်းတော့ကျွန်တော်တို့ရဲ့ Facebook နဲ့ YouTube Channel လေးကို Follow လုပ်ခဲ့ပေးဖို့မမေ့ပါနဲ့ဗျကြည့်ရှုပေးနေကြတဲ့ပရိသတ်များလုံးလည်းတာဝယ်နေရတဲ့လေးတွေကိုပိုင်ဆိုင်နိုင်ကြပါစေဗျ